အဆွေခင်မွန်းပျက်စီးကြောင်းတရား၃ပါးရှိပါတယ်တဲ့။နံပါတ်1ကမပြတ်မလက်ပေါင်းဖော်စိတ်ကက်ခြင်းမရှိခြင်းတဲ့။နံပါတ်2ကကောင်းသောခဲပွေဘောဇင်တို့ကိုရတော်လဲသတိမရမပေးကမ်းခြင်းအိပ်ဖောင်းလို့စိတ်ပြောင်းသွားတယ်ဆိုတဲ့အခြေအနေမျိုးပေါ့နော်။၃ကအခါမဟုတ်တီ၌နှစ်သက်ဖွယ်ဝတ္ထုကိုတောင်းခြင်းတဲ့။ဆိုတော့ဒီမှာဆက်ကြည့်မယ်ဆိုလို့ရှိရင်အဆက်အသွယ်လည်းမရှိဘူးဆိုကြပါစို့ကျွန်တော်တို့တချို့ကြတော့လည်းအနေနီးတာရှိမယ်တချို့ကြတော့လည်းအနေဝေးတာရှိမယ်အနေဝေးရင်တော့မှကျွန်တော်တို့မိတ်ဆွေတွေဆိုလို့ရှိရင်ဒါတကယ်ပေါင်းသင်းနေတဲ့မိတ်ဆွေတွေဆိုလို့ရှိရင်ဒါဖုန်းဆက်တယ်အဆင်ပြေရဲ့လားနေကောင်းရဲ့လားကျွမ်းပါရဲ့လားမင်းဘာကြီးလုပ်နေတယ်လဲငါကတော့ဘာကြီးလုပ်နေတယ်ဘာကြီးလုပ်ဖို့စဉ်းစားနေတယ်မင်းငါ့ကိုအကြံပေးပါအောင်ကွာဒါမျိုးပေါ့မပြတ်မလက်ဖုန်းနဲ့အဆက်အသွယ်နဲ့ပေါင်းဖော်လို့ရတယ်ကိုညီနိုင်လည်းကိုညီလို့ရတယ်အဆက်အသွယ်အမြဲမပြတ်ရှိတယ်ဆိုတဲ့အခြေအနေမျိုးပေါ့နော်အဲ့တော့ဒါတမျိုးလေးတနေရာနဲ့နေတယ်ဆိုလို့ရှိရင်လည်းဟာအိမ်ဘက်ရောက်တယ်ဆိုလို့ရှိရင်ဟာတကယ်ချင်းနေကောင်းလားအေးမေဘာကြီးလုံနေလဲမအားဘူးဆိုရင်တော့ဒီလောက်တော့လူတိုင်းကတော့ပြောလို့ရတာပေါ့လေနော်မပြတ်မလက်ပေါင်းဖော်စိတ်ကချင်းဆိုတဲ့အချက်ပေါ့ဒီမနေ့ကကောင်းသောခဲပွဲဘောဇင်တို့ကိုရတော့လေသတိမရမပေးကမ်းခြင်းနဲ့ကျွန်တော်တို့မြန်မာစကားမှာရှိတယ်လीနော်အစားကောင်းစားရရင်ခင်မရင်းနှီးသူမိတ်ဆွေကောင်းတတိရတယ်ဆိုတာမျိုးပေါ့နော်အစားကောင်းဒီမှာကတော့အစားကောင်းကောင်းမွန်တဲ့ဘောဇင်ပဲဖြစ်ဖြစ်အခွင့်အရေးတစ်ခုခုပဲဖြစ်ဖြစ်ခွင့်လန်းတစ်ခုခုပဲဖြစ်ဖြစ်ရခဲ့မယ်ဆိုလို့ရှိရင်ကိုယ့်ရဲ့မိတ်ဆွေကိုတတိယတက်နေဆိုတဲ့အခြေအနေပေါ့နော်တတိယတက်နေဘာလို့လဲဆိုတော့သူကမဟုတ်လို့ရှိရင်ကိုယ့်ရှိဖွက်ထားသူရှိကိုစားဆိုတာဖြစ်ကုန်ပါဘူးနော်နံပါတ်3ကတော့အခါမဟုတ်တီ၌နှစ်သက်ဖွယ်ဝတ္ထုကိုတောင်းခြင်းအဲ့ဒါတော့ကျွန်တော်တို့ပြည့်စုံကြတယ်ထင်တာပဲများသောအားဖြင့်ကျွန်တော်အဆက်အသွယ်တစ်ခါမှမရှိဘူးတစ်ခါမှလည်းရောင်းလို့မလို့တော့ဖုန်းမဆက်ဘူးပေါ့နော်အဲ့လိုမိတ်ဆွေတွေရန်ဖန်ရန်ခါကြရင်ဆက်တတ်တယ်ဘယ်အခါလဲဆိုတော့ပတ်စံချီးတဲ့အခါပတ်စံချီးတဲ့အခါအဲ့တော့ပတ်စံချီးတဲ့အခါပဲဖုန်းဆက်တယ်အဆက်အသွယ်လုပ်တယ်ဆိုရယ်မိတ်ဆွေကတော့ကျွန်တော်တို့ဒါအဆွေခင်ပွန်းပျက်စီးကြောင်းထဲမှာပါသွားတာပေါ့နော်သူကလူအပ်မှာပဲဆက်သွယ်တယ်လူအပ်မှာပဲချင်းကတ်တယ်ဆိုတဲ့အခြေအနေမျိုးပေါ့နော်ဒီလိုမိတ်ဆွေမျိုးတွေကျွန်တော်တို့မကြုံဘူးလားဆိုတော့ကြုံဘူးတာပဲအဲ့လိုမိတ်ဆွေတွေနဲ့ကျွန်တော်တို့မပေါင်းဟုတ်တယ်မလားပတ်စံလာကြည့်ရမိတ်ဆွေတွေဘာလို့ပေါင်းနော်အဲ့တော့ဒါပေမဲ့ခုနမပြတ်ပေါင်းဖို့နေတဲ့အဆက်အသွယ်ရှိနေတဲ့မိတ်ဆွေတွေနဲ့ကြတော့ကျွန်တော်တို့အဲ့ဒီမိတ်ဆွေတွေကလည်းသူတို့ကောင်းမွန်တဲ့အရာလေးတွေရတယ်ကောင်းမွန်တဲ့အခွင့်အလမ်းလေးတွေရှိတယ်သတင်းစကားလေးတွေရှိတယ်ဆိုလှမ်းပြောလို့ရှိတယ်ဒီလိုပဲကျွန်တော်တို့မှာရှိတယ်ဆိုလို့ရှိရင်လေကျွန်တော်ကလှမ်းပြောလို့ရှိတယ်လှမ်းပြီးတော့ငါတော့ဒီလိုမျိုးလေးသွားစရာရှိတယ်အိမ်မင်းဘာမှအောင်မလဲပါညာစသည်အပြင်အဆက်အသွယ်မပြတ်ရှိတယ်နောက်တစ်ခါအခါမဟုတ်တီနိုင်နှစ်သက်ဖို့ဝတ္ထုကိုတောင်းခံခြင်းဆိုရတယ်အဲ့လိုအဆက်အသွယ်ရှိတယ်အဲ့လိုမျိုးကျွန်တော်တို့အခွင့်အရေးတွေရတာတွေမျှဝေတယ်ဆိုတဲ့အခြေအနေတစ်ခုမှလည်းဟိုဘက်ကနော်နှစ်သက်ဖို့ဝတ္ထုတစ်ခုခုပေါ့သူ့မှာလိုအပ်တဲ့အကူအညီလိုအပ်လာတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီကူညီဖို့အတွက်အမြဲတမ်း ready ရှိတယ်ဆိုတဲ့အခြေအနေမျိုးအဲ့တော့သူ့ဘက်ကလည်းအဲ့လို ready ရှိတယ်ကိုယ့်ဘက်ကလည်းအဲ့လို ready ရှိတယ်ပေါ့နော်ဆိုတော့ဒါလေးကကျွန်တော်တို့မှတ်သားစရာလေးတစ်ခုဖြစ်တယ်အဆွေခင်မုန်းကိုကျွန်တော်တို့မပြည့်စည်အောင်ပေါင်းသင့်မယ်ကျွန်တော်တို့ကောင်းမွန်တဲ့ဆက်ဆံရေးတွေတည်ဆောက်ချင်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့မိတ်ဆွေမပြောပြတာမခေါ်ပြတာကြားတဲ့တငယ်ချင်းအရင်ကြီးရှိနေတယ်ကျွန်တော်တို့မှာအဲ့လူတွေကိုကျွန်တော်တို့ဖုန်းဆက်ပါနော်ဖုန်းဆက်ပါတာเจ้าမှာကြောင့်မေးပါအကူအညီလို့ဖုန်းဆက်တာမျိုးမဖြစ်ပါစေနဲ့တတိယလို့ဒါရှေ့ပြနောက်ကြောင်းလေးတွေပြောချင်လို့မားတဲ့ကြားတဲ့ကနေဖုန်းဆက်တာမျိုးဖြစ်ပါစေတချို့ကကျတော့မအားဘူးဆိုပြီးတော့အကြောင်းပြပြီးတော့မဆက်သွယ်ကြအောင်တကယ်တော့မအားဘူးဆိုတာမဟုတ်ပါဘူးအားပါတယ်မအားဘူးဆိုတာမရှိပါဘူးเนาะဆိုတော့အဲ့လိုမျိုးဆက်သွယ်ပါတော့ဆက်သွယ်ပါအခွင့်အရေးလေးတွေရတယ်ဆိုလို့ရှိရင်လှမ်းပြီးတော့သတင်းပေးပါပြောပါသတင်းကောင်းလေးတွေပြောပါဟောနောက်ဆုံးကြရင်တော့ဒါကျွန်တော်တို့သူ့ဘက်ကလည်းတုံ့ပြန်တဲ့မြစ်တာကိုရနိုင်ပါတယ်ပေါ့ဘာလို့လဲဆိုတော့ကျွန်တော်တို့ကအခုဒီနောက်ပိုင်းပို့ဆိုတာပေါ့လေနော်social media တွေပေါ်လာတဲ့ဒီ social media တွေနဲ့ပဲအချိန်ကုန်တယ်တဖြည်းဖြည်းနဲ့အိမ်ထဲမှာပဲနေတယ်နောက်တစ်ယောက်တည်းနေရတဲ့အထီးကျန်တဲ့နောက်မှာစိတ်တကြရဲဆိုတာတွေဖြစ်ပေါ်လာတယ်အဲ့တော့ဒါတွေကဆက်နေတစ်ခုနဲ့တစ်ခုဒါကြောင့်မလို့ကျွန်တော်တို့လူတွေဒီအတိုင်းနဲ့ဝိုင်းနေနေရတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့မိတ်ဆွေတွေတငယ်ချင်းတွေတကယ်တမှုရှိတဲ့တမှုထားရမယ့်တငယ်ချင်းတွေကိုမိတ်မပြတ်ပါစေနဲ့မိတ်မပြတ်အောင်ကျွန်တော်တို့ကပေါင်းတက်
သင်တက်ရမှာဖြစ်ပါတယ်အခုကျွန်တော်တို့ဆိုလို့ရှိရင်လည်းဒါမိတ်ဆွေတငယ်ချင်းတွေရှိတာအဝေးမှာလည်းရှိတာပဲအနီးမှာလည်းရှိတာပဲအဲ့တော့သူကဖုန်းဆက်သည်ဖြစ်စေမဆက်သည်ဖြစ်စေကျွန်တော်လှမ်းပြီးတော့ဖုန်းဆက်တယ်တငယ်ချင်းနေကောင်းလားအေးဘာတွေလုပ်နေလဲဟေးနော်မင်းတို့ရှိမှာဘာတွေထူးကြတယ်လဲငါတို့ရှိမှာတော့ဒီလိုလေးတွေထူးကြတယ်စသည်အပြင်အဆက်အသွယ်မပြတ်ရှိဆက်သွယ်မပြတ်ရှိတဲ့အခါကျတော့ကျွန်တော်တို့အကူအညီလိုအပ်တယ်ဆိုတဲ့အခြေအနေမှာလည်းသူတို့ကူညီနိုင်တယ်လို့သူတို့ကူညီလိုအပ်တယ်ဆိုတဲ့အခြေအနေမှာလည်းကျွန်တော်တို့ရုံကြည်ကြည်ကူညီနိုင်တာမျိုးရှိတာပေါ့เนาะတချို့ကြတော့လည်းအဲ့လိုအဆက်အသွယ်မပြည့်ရှိမြင်ရှိများတော့လည်းပဲကိုကူညီလိုက်မှအဆက်အသွယ်ပြတ်သွားတာကြီးလည်းရှိတာเนาะတချို့ဆိုဘလောက်သွားတယ်ကိုကဘာမှမပြောပါဘူးเนาะပြန်ပြီးတော့တောင်းတာတွေပြပါလေလည်းမလုပ်ပါဘူးမလုပ်ပင်မဲ့လို့သူကလည်းသူနောက်ကျောမလုံတာပေါ့เนาะဒါမျိုးလည်းရှိတာပါအဲ့တော့ဒီနေရာမှာကျွန်တော်တို့လိုအပ်တယ်ဆိုတဲ့အခြေအနေတစ်ခုမှာကိုကအကူညီတောင်းတယ်เนาะအကူညီတောင်းတယ်တောင်းပြီးတဲ့နောက်မှာလည်းအဲ့ဒီကူညီထားတဲ့ဂျေဇုကိုမမေ့ဘူးလိုပါတယ်လောကမှာရှားပါတဲ့သူနှစ်မျိုးရှိတယ်နှစ်ဦးရှိတယ်နံပါတ်1ကရှေးဦးစွာဂျေဇုပြုတတ်တဲ့သူတဲ့နောက်တစ်မျိုးကကြတော့သူဂျေဇုကိုတည်တတ်တဲ့သူเนาะသူဂျေဇုကိုတည်တတ်တယ်လောကမှာအရှားပါဆုံးပဲတဲ့ဆိုတော့အဲ့ဒီအရှားပါဆုံးသောမိတ်ဆွေတွေမှာပါဝင်အောင်ကြိုးစားပါလို့ကျွန်တော်တိုက်တွန်းပါတယ်အဲ့တော့ဒါကိုကဦးဆုံးကူညီတဲ့သူဖြစ်အောင်လဲကြိုးစားပါကိုကကူညီတောင်းတဲ့သူဆိုလို့ရှိရင်လေအဲ့ဒီအကူအညီကိုပြန်ပြီးတော့သိတတ်တဲ့သူဆက်တတ်တဲ့သူနားလည်တဲ့သူဖြစ်အောင်ကြိုးစားပါလို့တိုက်တွန်းပါတယ်အားလုံးမိတ်ဆွေရုံနဲ့ဝေးပြီးတော့မိတ်ဆွေကောင်းနဲ့ပေါင်းဖော်ပြုနိုင်ကြပါစေသူတော်ကောင်းတွေနဲ့သာဆွေးနွေးကြပါစေလို့ဆန္ဒပြုပါတယ်